นี่ฉันว่าดีออโต้ซัมมาริเซชันบีบอะไรกันมาฉันว่าแทบจะเลี่ยลามาฉันว่าแมนนิเวลซัมมาริเซชันก็ฉันว่าแมนนิเวลลูกเป็นอะไรได้มาฉันว่าซัมมาริเซชันเอาได้กันมาฉันว่าซิสไทร์เองโอ้ตัวเองดับฟอกจีนยานเนี่ยพูดเสียงฉันว่ามันลูจีนฉันว่าก็เลยแมนนิเวลลี่ซัมมาริเซชันลูกเยอะจีนยานาดาวฉันว่าบางคนเลยส่วนแมนนิเวลซัมมาริเซชันก็ขอฉันว่าแมนนิเวลซัมมาริเซชันฉันว่าอาจารย์พูดลูกเช่นเนี่ยฉันว่าเช่นมาออโต้ซัมมาริเซชันอาจารย์พูดไปอีกตัวอย่างมาฉันว่าโอ้เช่นมีอยู่พูดมาส่วนฉันว่าแมนนิเวลauto summarization มาจังหวะตะขาโอ้อ่ะเช่นจังหวะดีนักวัดทุกหัววันเนาะ auto summarization กับ manual summarization นักผู้ลงจังหวะจะเป็นอะไรต้องไม่ยากเลยทำให้จังหวะ manual summarization บาดเนี่ยสูบจังหวะเช่นเราเลย manual summarization จังหวะก็เลยดีนะสูบานะบ่เนาะจังหวะสูบานะตัวละจังหวะโอ้ดาวที่วิดีโอมันจีก็จังหวะสูบานะจังหวะโอ้ตีเต็มเลยบ่เนาะสูบานะโอ้สูบานะตัวเดียวตัวจังหวะที่ interface มาจังหวะจีน่าเจเนี่ย summary errors ของจังหวะยาวเลยจังหวะสูบานะตัวโอเคจังหวะดาวดาวจะรอดีมันแล้วพวกนี้เนี่ยพี่ว่ามันสวยเฉยมั้งเนาะถ้ามันสวยเฉยจะรอดูปาชีได้สวยเฉยไงถ้ามันสวยจะรอดมา 7.2.0 3.0 4.0 เฉยถ้ามันสวย 1.0 เฉยจะรอดีมันนวัดเลี้ยงกูเฉยมั้งเนาะไอ้นวัดเลี้ยงกูจะรอดูตัดแก่จะรอดูว่าเนาะแก่รู้ตาหัวออโต้ซัมมาริเซชันเนี่ยจริงจังไหมสมัยนี้ตัวพาวเวอร์จริงจังว่ามันเลยสวยเฉยจะรอด 1.172.160.0.16 ဆိုရဲ့နံပါတ်ကိုပဲစညာပါမှာပါလို့လေအဲ့လိုစညာလဲဆိုရင် auto summary ကသူကကျွန်တော်ဒီ 16.2 ပေါ့နော် 172.16.2 select 24 ဆိုတာကျွန်တော်တို့ select 16 ဆိုရဲ့ class B ပေါ့နော် 172 နဲ့ဆိုင်တာ class B class B ကိုမှကျွန်တော် subnetting ခွဲပြီးသုံးတာဖြစ်တဲ့အကြောင်းမလို့ဒီလိုတော့ auto summary ကိုသာသုံးမယ်ဆိုလို့ရှိရင်သူ class full နံပါတ်ဖြစ်တဲ့ 172.16.0 select 16ဆိုပြီးတော့ကျွန်တော်ထားဖို့ပဲဒီနံပါတ်ကိုပဲသူကစညာပါမှာဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဒီလိုစညာတာကိုမကြိုက်ဘူးပါလို့လဲဆိုလို့ရှိရင်ကျွန်တော်ကဒီလိုချင်ရတဲ့အတွက် तू อ่ะ तू တကယ်တော့ तू ပိုင်တာဗျာဟို172.16.0.2341 ဒီ route လေးကိုပဲပိုင်တယ်ဒါပေမဲ့ aware ချင်လိုက်တဲ့အခါမှာတော့ကဘယ်နှခုတော့ဖြစ်နေလဲဆိုရင်ကျွန်တော်တို့ဖြစ်နိုင်တဲ့ possibility အများကြီးကျွန်တော် class b တစ်ခုလုံးကြီးဖြစ်နေဒါကြောင့်မဒါမဖြစ်တဲ့ဘူးဒီလိုမျိုးအသုံးပြုရဆိုရင်ကျွန်တော်တို့က by error ရရှိနိုင်တယ်ဆိုလို့ရှိရင်ကျွန်တော်က discontinuous network ဆိုပုံစံမျိုးမှာဆိုလို့ရှိရင် error တွေအများကြီးရှိနိုင်တယ် discontinuous network မျိုးကလည်းပဲကျွန်တော်တို့အတွေ့များတယ်ပေါ့နော်ဒါကြောင့်မလို့discontinuous network မျိုးမှာကျွန်တော် error တွေရှိနိုင်တယ်ဒါကြောင့်မို့ကျွန်တော်ကဘယ်ဘက်ကိုလှည့်ပြီးစဉ်းစားရဆိုရင် manual summarization ကိုလှည့်ပြီးစဉ်းစားရ manual summarization ကိုပြောတဲ့အခါမှာကိုယ်တိုင်ကိုယ်ကျ manually ကျွန်တော်ကဟိုတွက်ပြီးတော့မှဟိုဘယ် summary route ကတော့ကျင်ညာတင်တယ်ဘယ် summary route ကိုရအောင်တွက်ကြမယ်ဆိုတဲ့အပိုင်းကိုကျွန်တော်တွက်ကြတာဖြစ်တယ်ပေါ့နော်အခုဆိုရင် manual route ကျွန်တော်ရေလုတ်ချင်တဲ့ပုံစံပါလို့ဆို R1 ဒီလိုကျွန်တော် manual summarization ကျင်ညာတင်တယ် okay ဒီ R1 နဲ့ကျွန်တော် manual summarization ကျင်ညာတင်တယ် R1 မှာကျွန်တော်တို့ပိုင်တဲ့ route ၄ကြောင်းရှိရယ် 1 2 3 4ပေါ့နော်ဆိုတော့ဒီ route လေးကြောင်းရယ် 2 ဟိုကြောဒီအောက်မှာ1ရယ် 2ရယ် 3ရယ် 4 ရယ်ပဲအဲ့ဒီ route လေးကြောင်းကျွန်တော်ကျင်ညာနေတယ်အဲ့ဒီကမျိုးကကျွန်တော်ကျင်ညာဖို့ဆိုအရင်ကကျွန်တော်ကဘာလုပ်ရလဲဆိုရင်အဲ့ဒီ route လေးကြောင်းကျွန်တော် super net အရင်တွက်ကြတယ်ပေါ့နော်အဲ့ဒီ route လေးကြောင်း super net တွက်ဖို့ဆိုကျွန်တော်ကဘာလဲဆိုရင်အဲ့ဒီ route လေးကြောင်းကျွန်တော်ချက်ရေးလိုက်ပြအခုဆိုကြပါစို့ကို subnet ဟိုကို summary လုတ်ချင်တဲ့ route ရှိမှာအဲ့ဒီ summary လုတ်ချင်တဲ့ route ကိုကျွန်တော်ချက်ရေးကြည့်လိုက် 1 2 3 4ဒါဆိုဒါကျွန်တော် summary လုတ်ချင်တဲ့ routeအဲ့ဒီ route လေးကြောင်ကျွန်တော် summary address ပြအောင်တွက်မယ်။ Okay ကျွန်တော်ဘာရအောင်တွက်မယ်ဆိုရင်ကျွန်တော် Okay အဲ့ဒီကျွန်တော် summary ရအောင်တွက်မယ်ပေါ့နော်ဒီမှာကျွန်တော် summary ရအောင်တွက်ကြမှာပေါ့ဒီမှာ summary ရအောင်တွက်ကြမယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ကဘာအရင်ပြောင်းအောင်လဲဆိုရင်ဒီမှာ network 4ခုရှိရဲ့အဲ့ဒီ network 4ခုကျွန်တော်တို့ကဘာအရင်ပြောင်းအောင်လဲဆိုတော့ binary demo အရင်ပြောင်းအောင်ตัว select 24นี่ဖြစ်တယ် select 24 24 24ဒီ network 4ခုလုံးက select 24นี่ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဘယ်လဲဆိုကျွန်တော် 24 bit ကြီးอ่ะကျွန်တော်တို့ဟိုကျွန်တော်တို့
ว่าเปียงเปียงเนี่ยแม่เราตำมูนี่ผิดแล้วเปียงอติผิดกับแม่ตำมูนี่ผิดไอ้นี่นอกกว่าเจนเนี่ยเราไอ้เบกับเปียงเนี่ยแม่ตำมูนี่ผิดแล้วอย่างเราว่า24อธิโหเราบาลงออกมาเลยဆိုလို့ရှင်เรามาရှိနေရဲ့နောက်ဝက်ကိုကျွန်တော်တို့ဘာအဖြစ်ပြောင်းမယ်ဆိုကျွန်တော်တို့က binary value နေအဖြစ်ပြောင်းမယ် binary value အဖြစ်အတွေ့ပြောင်းမယ်ဆိုတော့ဒီမှာကျွန်တော်တို့ decimal ရကြည့်လို့ရှိရင်ဒီမှာ6170.16 ဆိုတာအလုံးမှာတူနေတယ်ကြောင့်ဒါကြီးကိုကျွန်တော်တို့အချင်းငုံပြမပြောင်းတော့ဘူးကျွန်တော်တို့ကဘာလဲဆိုရင်အတူညီတဲ့1 2 3 4ကျွန်တော်ဒီ24 bit ဖြစ်တဲ့ကြောင့်မို့ဒီ24 bit ဖြစ်တဲ့နေရာမှာကျွန်တော်တို့ကဘာလဲဆိုရင်ဒီမှာမတူညီတဲ့နေရာမှာကျွန်တော်တို့ကဘာတွေပြောင်းမယ်ဆိုရင် binary value တွေပြောင်းမယ် 1 ကို binary value ပြောင်းလို့ရှိရင်ကျွန်တော် 0000001ကျွန်တော်တို့က outer တစ်ခုကိုကျွန်တော်တို့8 bit ရှိရဲဒါကြောင့်မို့ဒီကျလို့ရုံမကြည့်ထားခင်မှာဟို IP subnetting အကြောင်းနေကျွန်တော်တို့ cider အကြောင်းနေကျွန်တော်ပြီးကျွန်တော် super netting အကြောင်းနေကျွန်တော်သိထားဖို့လိုတယ် okay နောက်ပြီးတော့ကျွန်တော်တို့က2ကိုပြောင်းလို့ရှိရင်ကျွန်တော်တို့ဘာလဲဆိုရင် 10 ဒီဘက်မှာကျွန်တော်2ဖြစ်တယ်3ကိုပြောင်းကျွန်တော်တို့က11ကျွန်တော်တို့ဒီမှာ4ပြောင်းမယ်ဆိုကျွန်တော် 00000001000 ဒါဆိုတော့ကျွန်တော်ဒီမှာ digit တွေအများကြီးကျွန်တော်ရိုက်ဝါပြီပေါ့နော်အဲ့ဆိုကျွန်တော်ဒီ4ခုကိုကျွန်တော်တို့က summary route တကြောင်းအနေနဲ့ဖြစ်အောင်တွက်မယ်ဒါဆိုကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်ဒီမှာဒီ row ကိုကြည့်တယ်ပေါ့ဒီမှာကျွန်တော်ဘာလဲဆိုရင် 2 ရဲ့အထည်ကိုကျွန်တော်ယူရအောင် 2 ရဲ့အထည်လို့ပြောတော့အခုဒီ row 4ခုလုံးပါနိုင်တဲ့ပမာဏ 2 ရဲ့အထည် okay ဒီမှာဆိုရင်ဒီ row 4ခုလုံးကဘယ်အထည်သွားတူလဲဆိုရင်ဒီအထည်သွားတူနေဒီမှာစပြီးကျွန်တော်မတူတော့ဘာလို့လဲဆိုတော့ဒီမှာ0ဒီမှာ0ဒီမှာ0ဒါပေမဲ့ဒီမှာ1ဖြစ်တယ်အဲ့ဒါကျွန်တော်တို့မတူတော့ဘူးကျွန်တော်ကဘယ်ထိအတူတူပဲဆိုရင် 0000 အထိကျွန်တော်ကအတူတူပဲဒီမှာ D route အထိတူတယ်ဒါကြောင့်ဒါကိုကျွန်တော်ကဘာလို့ဆိုရင် super net တွေ့တယ်လို့ခေါ်တယ်ကျွန်တော်ကဟိုချုံလို့ရနိုင်မယ်ပမာဏတိချုပ်တာဘယ်ထိသူတို့တူကြတယ်သူတို့ရဲ့ဗဟုတူညီမှုကဘယ်ထိလဲပေါ့နော်ဒီမှာဆိုကျွန်တော်က decimal နဲ့ကြည့်ရတဲ့ကြောင့်မို့ကျွန်တော်က17.16 ဆိုတော့ကျွန်တော်ကဒီထိတူရဲဆိုတော့ကျွန်တော်သိတယ်ဒါပေမဲ့ decimal နဲ့မကြည့်ဘဲကျွန်တော်ကဘယ်ထိစဉ်းကြည့်ရမယ်ဆိုကျွန်တော်တို့binary level ထိစဉ်းကြည့်ရမယ် binary level ထိစဉ်းကြည့်ရခါမှာသူကဘယ်ထိတူညီလဲဆိုရင်ဒီဘက်ကကျွန်တော် 0000 ဒီထိတူနေတယ်ဒါကိုကျွန်တော်ကပြောမယ်ဆိုရင်ဒီဘက်မှာကျွန်တော်တို့ကဘယ်နဲ့ပြည့်လဲဆိုရင်ဒီထိကကျွန်တော် 16 bit ရှိရပါတော့16 bit ကျွန်တော် 19 18 19 20 21ကျွန်တော် 22 bit ထိကကျွန်တော်အတူတူပဲပေါ့နော် 22 bit ထိကအတူတူပဲ 22 bit ဆိုကျွန်တော်ဒီမှာဘယ်မှာဆုံးလဲဆိုရင်ကျွန်တော်တို့အိတ်မှာဆုံးတယ်ဒါကြောင့်မို့ကျွန်တော်တို့ပေါင်းမယ်ဆိုလို့ရှိရင်ကျွန်တော်ပါတော့ဒါကိုကျွန်တော်တို့ကဒါကိုကျွန်တော်တို့က22 bit ကိုပေါ့နော်ဆိုတော့ကျွန်တော်တို့ရဲ့ summary address ကဘာဖြစ်သွားမလဲဆိုရင် 172.16. ကျွန်တော်တို့ဘယ်ထိတူလဲဆိုရင်ဒီထိအကုန်တူတယ်အဲကြောင့်မို့ကျွန်တော်ဒီမှာဆိုရင်သူ့ရဲ့တန်ဖိုးကဘယ်လိုလဲဆိုရင် 0 အမအကုန်လုံး 00 ဖြစ်နေတယ်ကြောင့်ဒီမှာ 0 ပြီးသွားရင် .0 ဒီနောက်မှာ slash ဘယ်လိုလဲဆိုရင်ကျွန်တော်တို့က 20 ဆိုတော့ကျွန်တော် 16 19 18 19 20 21 21အဲဆိုရင်ဒီ route 4ကြောင့်ကိုကျွန်တော်က summary အနေနဲ့ချုပ်ပြီးကျင်ရတဲ့အခါမှာကျွန်တော်ကဘာကိုကျင်ရမလဲဆိုရင် 172.16.0.0/21 ဆိုတဲ့ network ကိုကျွန်တော်က summary address ပြီးကျွန်တော်ကျင်ရတော့မှာဒါဆိုကျွန်တော်တို့က manually မဟုတ်ဘဲနဲ့ကျွန်တော် auto တက်ကျင်ရမယ်ဆိုရင်ညမှာ /21 မဟုတ်ဘဲနဲ့ /16 ဖြစ်နေမှာဒါပေမဲ့ကျွန်တော်တို့က /16 ဖြစ်တာကိုမလိုချင်ဘူးကိုပိုင်တဲ့ network ကိုပဲကိုတကယ်အမှန်တကယ်ပိုင်တဲ့ network ကိုပဲ summary လုပ်ပြီးကျင်ရကျင်ရမှာဖြစ်တဲ့ကြောင့်ကျွန်တော်ဘယ်လိုလဲဆိုရင် ကျွန်တော်ဒီမှာဟို summary နဲ့တွေ့တဲ့အခါမှာ21ဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့က21ကိုအဲ့ဒီစနမကဘယ်လိုရှိတယ်ဆိုရင် 255.255 တော့အဲ့ဒီမှာပေါင်းကြည့်လို့ရရပေါ့ဒီဘက်မှာကျွန်တော်အရှိရ0ကဘယ်လိုလဲဆိုရင်ဘယ်ထိပေါင်းမလဲဆိုတော့ဒီထိရအောင်ပေါင်းအောင်မယ်တော့21ဆိုရတဲ့အတွက်ဖြစ်တော့ကျွန်တော်ဘယ်လိုထိပေါင်းမလဲဆိုရင်128အပေါင်း64အပေါင်း32အပေါင်း16အပေါင်းပြီးတော့နောက်ပြီးကျွန်တော်တို့8ဘာဒါဆိုကျွန်တော်ဘယ်လိုလဲဆိုရင် 2480 ပေါ့ 255 တော့ဘာကြည့်မယ်ဆိုရင် 248.0 ဒါဆိုရင်ဒါကျွန်တော်တို့ရဲ့ကြီးညာမဲ့ network သူ့မှာရှိရဲ့စက်နံပါတ်ဒါဆိုကျွန်တော်တို့က summary ကနေကျွန်တော်တို့ manually တွက်လိုက်တယ် wire wire လဲဆိုရင် summary address ရဲ့ကျွန်တော်တို့သူ့မှာ summary address နဲ့သက်ဆိုင်နေကျွန်တော်စက်နံပါတ်ရရပြီဒါကိုကျွန်တော်ကကြီးညာမယ်ကြီးညာတဲ့အခါမှာကျွန်တော်တို့က auto summary machine တော့ဆိုရင် router ENG ပြီးအောက်ထဲမှာဝင်ရနိုင်လို့ရတယ်အခုကျတော့မရဘူးကျွန်တော်တို့ကျင်ညာခြင်းနဲ့ interface အောက်ကိုဝင်ပြီးရိုက်မယ် R1 ကဘယ်လိုကျင်ညာမလဲဆိုရင် R2 ကိုလည်းကျင်ညာမယ် R3 ကိုလည်းကျင်ညာမယ် R4 ကိုလည်းကျင်ညာမယ်ဒါဒီလိုမျိုးကျွန်တော်တို့က3ခုကျင်ညာခြင်းတော့ကျွန်တော်တို့ interface အောက်ကိုဝင်ပြီးရိုက်ရမယ်မှာ F0.0 1.0 2.0 ဆိုတဲ့အဲ့ဒီ interface 3ခုအောက်စလုံးကျွန်တော်ဝင်ပြီးရိုက်ရမယ်နော်ဒီလိုဆိုကျွန်တော်တို့ဒီဘက်ကဆွေးသွားလိုက်မယ်ကျွန်တော်ဒီမှာမကြီးညာခင်မှာကျွန်တော်က route ကမနေချောင်းကြီးရှိနေတယ်သူနဲ့သက်ဆိုင်နေကျွန်တော်တချောင်းကြီးစီရှိနေမယ် 1 4 3 2 okay ကျွန်တော်ဒီ R5 ကနေတော့ကြီးစီအောင်
ชูอันบีร์ยังเจียบีชูอันบีร์ยังเจียบีนะจิโกชินโอเคดีมาสุดที่จะมาลงไปตัวนี้มาส่วนอ่ะจะออโต้ซัมเมอรี่จะยังไงได้เพียงไหนเนี่ยจะเพียงไรเนาะออโต้ซัมเมอรี่จะเอาอย่างนั้นอ่ะโอเคก็โคฟิเชียนเราไปทำดูออโต้ซัมเมอรี่โอเคมาจะออโต้ซัมเมอรี่เป็นเท่าไหร่วิออโต้ซัมเมอรี่เป็นเท่าไหร่ได้ค่ะมาอาไฟมาจีจีแหละโอเคออโต้ซัมเมอรี่เป็นเท่าไหร่ได้ค่ะมาดีมาแบบที่ว่าจะจะทำมาบล็อกตรงยาวมาเนาะมาสิแบบก็ตรงยาวลงมาจะเราตู้นี้เนี่ยเราจะเอาจะเราดูเพียงไหนอ่ะโอเคแต่ที่มาเราจะนอนเดียวก็อาหารไม่กินเดียวให้จะนอนเราจะมาบลูพีดอะไรได้ป่าเจ้าหรือเราต้องนอนลงมาจะนอนดีใช่ไหมชินียาในส่วนเจ้าหนูซีมีอะไรคุณรู้แต่จะนอนตียาบุยจะนอนตุนนอนตัวใส่เนี่ยเราจะนอนเลี้ยงช่างชินเนาะจะนอนว่าซัมมารีมาดูท้ายเราจะมาตุยว่าดีเดย์ซัมนั่นเดียวจะนอนตุคุตุคุจีจะนอนเราเจ้าจะนอนแหลงอยู่ท้ายไอ้เดียมาจะนอนเอฟเอวันสละ0ประกันในตัวอะไรยาย0สละ0ประกันในตัวอะไรยาย2สละ2สละ0ประกันในตัวอะไรยาย0ส่วนจะนอนต้องกูลงกูเราดีเดย์ไปยังยงยามีกูเนาะเป็นนวกูไปตัวต่อโอเคแล้วส่วนนี้จะเราลูกทราบวิโอโลว่าไม่เลวอะไรจะเรา verification หรือเราจะเราลูกพามาตัววันเดียวจะรู้เช่น manual summarization มาตัววันเดียวแล้วส่วนเอาไว้มาพาออกมาส่วน manual summarization ออกมา manual summarization วันนี้ทำมาตะคุตตีท้าบัว ENJP ที่มาวันออนอะไรมาโฮดักลัสมาวันมาเนาะ ENJP มาเนี่ยมาดีมีมูชิดีเอโอเคท่าเรือดันเอามาตั้งแต่ชิมยามเองแล้วเราจะคลาสิกเราดีตรงไหนมาวะ ENJP เราวันออนอะไรมาโฮเป็นเนี่ยตัวเป็นเราวันออนอะไรส่วน interface ออกตัวนั้นดีมาดีR2 ဘက်ကို R3 ဘက်ကို R4 ဘက်ကို summary manual summary ချင်းရမှာဖြစ်တော့ကြာပါဒီ interface သုံးခုစလုံးအောက်ကိုဝင်ပြီးတော့ on ရမယ်အဲ့ဒီကို on mode တော့ကျွန်တော်က range နဲ့ပဲတခါတည2/0 โอเคဒီမှာ range command မရအောင်เนาะ range command မရအောင်ကျွန်တော်တခုကြီးစီပဲဝင် online တော့မယ်โอเคဒီမှာကျွန်တော်တို့ခုနတွတ်ထားတဲ့ address ရှိရေပေါ့เนาะခုနတွတ်ထားတဲ့ address ရှိရေဒီ address ကိုကျွန်တော်ကဒီထဲမှာဝင်ပြီးတော့ရေးရမှာဒီတခုကြီးစီပဲ online တော့မယ် ib summary address ဆိုပြီးတော့ command ရိုက်ပေးရတယ်ပြီးရင် engrv ရဲ့ကျွန်တော်တို့ autonomous system ကျွန်တော်ကဒီမှာ engrv autonomous system 1 ဟောတော့ကျွန်တော်ပို့ပြီးချိန်တယ်ပြမယ်ဒီ show ကsession engrv เนี่ยကြည့်လိုက်လို့ရှိရင်ဒါဆိုကျွန်တော် engrv ကျွန်တော် 1 ကိုတုံးလိုက်ပါเนาะ autonomous system 1ကိုတုံးလိုက်ဒါကြောင့်မို့ပြန်ပြီးတော့ပြန်မယ် ib summary address engrv 1ဆိုပြီးရေးရမယ်ပြီးတော့ရင်ကျွန်တော်တို့ခုနကတွက်ခက်လိုက်တယ်ဘာလို့လုပ်ရမလဲဆိုတွက်ခက်လိုက်တယ်ကျွန်တော်တို့ summary address ကိုဝင်ကြည့်ရမယ်တော့တက်ခဲ့တဲ့ဥစား 172.16.0.0 255.2 နဲ့တက်ဆိုင်နေအကျွန်တော်တို့ကြင်ညာခြင်းနဲ့ network နော် summary network ပြီးရင် summary network ရဲ့ကျွန်တော်ဗားလဲဆိုတော့ subnet 248.0 okay ဒါဆိုရင်ကျွန်တော်တို့ F0.0 အောက်မှာကျွန်တော်တို့ဗားလဲဆိုရင် manual summary ကျွန်တော် config လုပ်လိုက်ပြီးဒီမှာကျွန်တော် summary config ဆိုပြီးပြန်နေရဲ့ဒါပေမဲ့ကျွန်တော်တို့က interface out တိုင်းကိုကျွန်တော်တို့ကလုပ်ဖို့လိုတယ်ပေါ့နော်F1/0 အောက်မှာလည်းပဲကျွန်တော်တို့ပါတယ်ပဲဆိုရင်ဒီ command ကိုပဲပြန်ယူပြီးတော့လုပ်မယ် summary လုပ်မယ်လို့ပြောမယ် and F2/0 အောက်မှာလည်းပဲဒီ command ကိုကျွန်တော် summary လုပ်မယ်လို့ပြောမယ် okay ဒါဆိုဒါကျွန်တော်တို့ interface 3ခုအောက်လုံးကျွန်တော် summary လုပ်ပြီးွားပြီဒီထဲမှာကျွန်တော်တို့ R5 ဘက်ကနေတွက်ကြည့်ကြည့်အောင် okay ဒီမှာ R5 ဘက်ကနေကြည့်လိုက်လို့ရှိရင်ဒီမှာသူကဘာမရှိလို့မယ်ဆိုလို့ရှိရင် 172.16.0/21 ဆိုတဲ့ကျွန်တော်တို့ဒီမှာ21ဆိုရဲ summary address ကိုပဲသူကရအောင်မယ်โอเคเนาะဒီချက်မှာဒီဘက်ကဒီစက်ကနေပြီးတော့ဒီဘက်ကိုပင်းကြည့်ပေါ့ 10.1.2. โอเคโอ้ဒီဘက်မှာ IP မရှိဘူးပြင်ရှိုးရှိပါရဲ့ Oh no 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 no
ตัวมาอาว่ามาตะเกเนี่ย IB อมายဖြစ်ดิตัวมาตรงหน้าล่ะปลอเลยဆိုလို့ရှင် R1.1 ตรงหน้าဒီမှာ IB ပြောင်းပေးရမှာเนาะအဲ့ client မှာပြလိုက် IB ကအမှားကြီးဖြစ်နေတယ် IB 72.60.1.10 လို့ပြလိုက်မယ်ဆိုတာ24.72.16.1.1 okay ဒီဒီချိန်မှာထပ်ပြီးတော့ကျွန်တော်တို့ဒီဘက်ကပင်းကြည့်မယ် okay ပြလိုက်တဲ့ချိန်မှာဒီမှာကျွန်တော်တို့ပင်းဖို့တော့ကျွန်တော်တို့ရပါပြီเนาะကျွန်တော်ဒီမှာဆို reachability ရနေပြီဒါကျွန်တော်တို့ဘာကြောင့်လဲဆိုလို့ရှိရင်summary manual summary ကိုသုံးလိုက်ရတဲ့အတွက်ကြောင့်ဒါပေမဲ့ကျွန်တော်တခုရှိတာ manual summary ကိုသုံးနိုင်လဲကျွန်တော်တို့တတိထားဖို့တခုရှိရပေါ့ဒါပါလဲဆိုရင်ကျွန်တော်တို့ manual summary ကိုကျွန်တော်တို့ DM မှာချုပ်လိုက်ပြီးမယ်ဒီ21ဆိုတဲ့ network ကြီးထဲမှာကျွန်တော်ဒီ route 4ချောင်းနဲ့ရနေတယ်21ဆိုတဲ့ network ဒီမှာကျွန်တော်တို့တခြားမချုပ်လိုက်တဲ့ network တွေလည်းရောက်နေမယ်ဒါကိုကျွန်တော်တို့ဘယ်လိုပြန်ကြည့်မလဲဆိုရင်သူ့ရဲ့ broadcast ကိုကျွန်တော်ပြန်ပြီးတော့ကြည့်မယ်ပေါ့ဒီမှာဆိုရင်သူ့ရဲ့ network ကကျွန်တော်တို့ဘယ်လိုလဲဆိုရင် 172.16.0.0select 21ဒီ21ကျွန်တော်ဘယ်မှာစုံရလဲဆိုဒီ8 value နေရာမှာကျွန်တော်စုံရဒီ8 value နေရာမှာစုံရတဲ့အတွက်ကြောင့်ကျွန်တော်ဒီမှာဘာပေါင်းမိရမလဲဆိုရင်ကျွန်တော် 0 ပေါင်းမိလိုက်လို့ရှိရင် 0 နေရာမှာ8ပေါင်းမိလိုက်လို့ရှိရင်ဒါကိုကျွန်တော်တို့ပေါ့နော် subnetting နားမလည်တော့ဟိုဟိုမဖြစ်တော့မသိဘူးဖြစ်ပါလိမ့်မယ် 172.16.8.0.0 select 24 အဲ့ဒီအထိသူကဘာလဲဆိုရင် summaryကျွန်တော်ဗာလဲဆိုရင်ဒီတစ်ခု network ပြောကြည့်နေတည်းပဲဗျာ 172.16.1.0 ကနေပြီးတော့ 1.80 network တွေအကုန်လုံးကဘယ်ထဲမှာဒီပေါ့နော်ပါတဲ့အကုန်လုံးကဘယ်ထဲမှာသွားပါနေဆိုရင်ဒီ21ဆိုတဲ့ network တွေမှာသွားပါ Okay ပြောကြည့်နေတကယ်တမ်းတော့ကျွန်တော်တို့ချုပ်လိုက်တာ1ရယ်2ရယ်3ရယ်4ရယ်ဒီ network 4ခုကိုပဲကျွန်တော်ချုပ်လိုက်တယ်ဒါပေမဲ့အဲ့ဒီ network 4ခုတွေမကောက်အောင်မှာပါတဲ့5 6 7 8အဲ့ဒီကျွန်တော်တို့တခြားမရှိတဲ့ network 4ခုကပါကျွန်တော်ဘယ်ထဲမှာပါနေရဆိုရင်ဒီ network ထဲမှာပါနေ။ဒါကြောင့်မို့ကျွန်တော်တို့တကယ်လို့ဒါဒီ R1 ရဲ့အောက်မှာဒီ network 4ခုကို attach မလုပ်ဘဲနဲ့ဒီဘက်ကကျွန်တော်တို့ R2 ဘက်မှာသွားပြီး attach လုပ်မိရဆိုရင်ကျွန်တော်တို့ဘာပုံစံဖြစ်သွားရလဲဆိုတော့ discontinuous ရဲ့ design ဖြစ်သွားပြီ။အဲ့လို design ဖြစ်သွားပြီဆိုတော့လည်းကျွန်တော်တို့ကဘာ error တက်နိုင်လဲဆိုလို့ရှိရင်တော့သွားကြည့်နေ network 4ကိုမရောက်နိုင်တဲ့ error မျိုးတက်နိုင်တယ်။ Okay ဆက်ရောက်ပါဒီဘက်မှာလည်းကျွန်တော်တို့က summary ကျင်ညာတယ်ဒီဘက်မှာလည်း summary ကျင်ညာပြီဆိုတာနဲ့ချိန်တည်ပြီ။ဒါဆိုဒီဥစ္စာကျွန်တော် error တက်ဖို့လုံးဝ chance များသွားပြီ။ဒါကြောင့်မို့လို့manual summary သုံးလိုက်ရဲ့ကျွန်တော်တို့ discontinuous ရဲ့ network မှာတက်နိုင်တဲ့ error မျိုးကျွန်တော်တို့တက်နိုင်သေးရဲ့ဒါကြောင့်မလို့ကျွန်တော်တတိထားမှာတကူကဒီလိုမျိုးပေါ့နော်ကိုချုံလိုက်တဲ့ network ပေါ့နော်ချုံလိုက်တဲ့ network က၄ခုကိုချုံနိုင်ပြီမဲ့ဘယ်အတိုင်းနဲ့ဒီပါ wallet ဆိုတော့ကျွန်တော်ပြန်တွက်ထားဖို့လိုရဲ့အဲ့လိုတွက်ပြီးတော့အဲ့ဒီလို network တွေကိုကျွန်တော်တို့က continuous network design မျိုးဖြစ်အောင်ပေးဖို့လိုရဲ့ပေါ့ဒါကြောင့်မလို့ကျွန်တော်တို့ summary သုံးရင်တတိထားဖို့လိုရဲ့ okay နောက်တဲ့တကူကဘာဖြစ်နိုင်သေးလဲဆိုရင်ကျွန်တော်တို့ကျွန်တော်ကမှဗျာဒီဒီမှာကျွန်တော် FA0/0/1/0 မှာကျွန်တော် summary online ဒါပေမဲ့ကျွန်တော် FA2/0 မှာကျွန်တော် summary မ on ဒီချိန်မှာကျွန်တော်ဘယ်လိုဖြစ်သွားမလဲโอเคเนาะမပြောချင်တဲ့ဒီပဲကျွန်တော်ဒီမှာ summary on လာတယ်ဒီ interface မှာ summary on လာတယ်ဒါပေမဲ့ဒီ interface မှာ summary မ on အဲ့ဒီလို on တဲ့အခါမှာကျွန်တော် R5 ကိုတက်ကြည့်ကြည့်အောင်အဲ့ဒီလိုမုံတဲ့အခါမှာသူက summary on လို့ရှိရင် summary on နဲ့ route တွေလည်းရောက်လာတယ်။ပြီးတော့ကျွန်တော် summary ဒီဘက်မှာမုံတဲ့အတွက်ကြောင့်မလို့ကျွန်တော်ပြောချင်တဲ့ DB ကဒီဘက်ကနေ summary route တွေထွက်နေရယ်ဒီဘက်ကနေ summary route တွေထွက်နေဒါပေမဲ့ဒီဘက်ကကျတော့ summary route မထွက်ပဲသူနဲ့သက်ဆိုင်တဲ့ detail subnet တွေဒီမှာ1တော့2တော့3တော့4တော့ဆိုရယ် detail subnet တွေထွက်နေ။အဲ့ဒီလိုထွက်နေရချိန်မှာဒီဘက်ကပါနော်ဒီဘက်က PC ကနေပြီးတော့အဲ့ဘောနော so ဒီဘက်ကနေပြီးတော့လဲ summary ထွက်နေရယ်ဒီဘက်ကနေလဲ summary ထွက်နေရယ်ဒါပေမဲ့ဒီဘက်ကနေကျတော့ကျွန်တော်ထွက်လိုက်တာဗာလဲဆိုကျွန်တော် detail subnet ထွက်နေဒါကြောင့်မို့ဒီဘက်က R5 မှာသူက summary route တွေလည်းရမယ် detail route တွေလည်းရမယ်ဒီပြောချင်တဲ့ detail က select 21နဲ့ route ကိုလည်းသူရမယ် select 24 detail subnet route တွေလည်းသူရမယ်
โอเคเนาะ R5 ก็ตัวป่ายเนี่ยทีเนี้ยเราเจอดีบักกับ PC 7ที่ PC 7อ่ะเจอดี PC 10ป่ะเนาะเจอดีออกกับ16.1.0 ဆိုတော့ဒီ network ကိုသူတွားခြင်းတဲ့အခါမှာပေါ့เนาะဘယ် route နဲ့သူကအပြင်ကိုထွက်မလဲသူပြင်တဲ့ debug ကသူ့မှာပြလမ်းညွှန်ချက်တစ်ခုရှိဥပဒေဆိုရမှာဆိုရန်သရေရနေရန်ကုန်လာမဲ့လူတွေသူ့မှာလမ်းညွှန်ချက်တစ်ခုရှိရယ်ပထမတစ်ခုကပို့ပြီးတော့တိကြပေါ့เนาะပထမတစ်ခုကပို့ပြီးတော့တိကြဒုတိယတစ်ခုကတိတ်မတိကြပထမတစ်ခုတိကျတယ်ဆိုတာโอเคဆိုကြပါတော့ဒီ slot 24 slot 24ဆိုတဲ့ network ကသူကပို့ပြီးတော့တိကျတယ် slot 21ဆိုတဲ့ network ကပို့ပြီးကျွန်တော်မတိကျအောင်အာပို့ပြီးတော့မတိကျအောင်ဆိုတာဘာလို့ဆိုလဲဆိုတော့မျက်မြင်ဟိုမျက်စိနဲ့မြင်တာကိုပြောမှာဖြစ်တယ်ပြောချင်တဲ့ debug က summary လောက်ထားတဲ့အတွက်ကြောင့်မလို့သူက summary အနေနဲ့ကျွန်တော်တို့တကယ် detail အနေနဲ့ဆိုရင်သူကဘာလို့ပဲဦးစားပေးရဆိုရင် detail ကိုပဲဦးစားပေးရအဲ့ဒီဥစ္စာကျွန်တော်ကဘာခေါ်လဲဆိုရင် MPM လို့ခေါ်တယ်အဲ့ဒီအရှိကောက်ကကျွန်တော်ဘာလဲဆိုလို့ရှင်ဟုတ်ကဲ့ okay match mpn rule လို့ခေါ်တယ်အဲ့ဒီ mpn rule ကအဲ့ဒီ mpn rule ကဘာလဲဆိုတော့တကယ်လို့ဒါ pc 7ကကျွန်တော်ဒီ pc 6ကိုတွားခြင်းဆိုရင်သူ့မှာထွက်စရာ round နှစ်ချောင်းရှိတယ်21 round နဲ့ထွက်မလား24 round နဲ့ထွက်မလားသူ24 round နဲ့ထွက်ရင်ဒီဘက်ကစီကိုရောက်မှာဒါပေမဲ့21နဲ့ထွက်ရင်ဒီဘက်ကစီကိုရောက်မှာဘာလို့လဲဆိုရင် 21 နဲ့မှာဘာလဲဆိုတော့ဒီ24ဆိုရင်အစိပ်ပိုင်းကနားပါနေအတွက်ကြောင့်မလို့ကျွန်တော်ကဒီ21ဆိုတာဒီအပေါ်က route 4ချောင်းကိုတွက်လို့ရလာတဲ့ဥစ္စာကိုထည့်လာတဲ့အကြောင်းကိုကျင်းသေးတယ်။ဒီ21နဲ့မှာသူသွားကျင်တယ်ကျွန်တော်ဒီဘက်က route ကပေါ့ပါတယ်။ဒါမှမဟုတ်ပြောရမယ်ဆိုလို့ရှိရင် 21 နဲ့သွားလိုက်ရအောင်မ 24 နဲ့သွားလိုက်ရအောင်။ဒါပေမဲ့ဒီအချိန်မှာကျွန်တော်ဘာကိုရွေးလိုက်လဲဆိုလို့ရှိရင် PC 7ကသူပို့လိုက်တဲ့ပက်ကတ်ဒီကိုကြောက်တယ် R5. R5 ကဒီဘက်ကိုထုတ်ဖို့အတွက်သူကဘာကိုရွေးလိုက်လဲဆိုရင် 24 ကိုသူရွေး။ဘာကြောင့်လဲဆိုရင် MPN rule ကြောင့် MPN rule က long term prefix ဆိုတော့အရှိန်ဆုံး prefix ရှိရလက်21နဲ့24ဘယ်ဟာပူရှိလို့လဲ24ကပူရှိတယ်အဲ့ဒီပူရှိရဲ့ long gap prefix map အရာသူက24နဲ့ပဲဒီဘက်က network ကိုသူထွက်တယ်ထွက်တဲ့ကြောင့်မကျင်းနေရဲသူကဒီဘက်ကတော့ DD ရဲ့ဘက်ကပဲသွားမှာ DD ဘက်ကဘာလို့ဆိုတော့24နဲ့ကြီးရထားတာဖြစ်တဲ့အတွက်ကြောင့်မဟုတ် Okay ဒီဘက်ကတော့ဒီအပေါ်လမ်းနေရမသွားဘူးဒါကြောင့်မို့ကျွန်တော်တို့တစ်ခုတတိထားဖို့ကဒီ summary round နဲ့ detail round နဲ့ရှင်ကျွန်တော်တို့ detail round ကိုပို့ပြီးရရှိတယ်ပြောချင်တဲ့ debug ကိုကျွန်တော် manually ကနေရန်ကုန်ရဲ့ကျွန်တော်မြို့တစ်မြို့လာမယ်ပေါ့အဲ့ဒီခါမှာကျွန်တော်လူတယောက်ကပြောရဲဆိုရင်အာမင်းရန်ကုန်လာမယ်ဆိုတော့မင်းဘကိုးကိုဖျက်လာငယ်ရရဲလို့ပြောပြမိတယ်တခြားလူတယောက်ကကျတော့အဲ့လိုမညွန်လိုက်ပဲသူအတိကျအာမင်းမန်လေးရနေဘယ်ရနေဘယ်ကိုထွက်ဘယ်ရနေဘယ်ကိုရောက်လို့ရှိရင်အာမင်းဘကိုးရဲ့ဘန်နာဘကိုးကဘန်နာနေဒါမျိုးပုံမြန်နေစသဖြင့်ဒီဘက်က24ဆိုတဲ့ route ကအဲ့လိုမျိုး detail ပြောပြတဲ့လူနဲ့သဘောတရားတူပြီးတော့ဒီဘက်က21ဆိုတဲ့ route ကကျွန်တော်ဘာနဲ့ဆိုရင်လုံးဝ overview အနေနဲ့ပြောပြတဲ့သဘောတရားအနေနဲ့ပဲတူတယ်အဲ့ဒီလိုနှစ်ယောက်ရှိတဲ့နေရာမှာသူကဘာကိုယူမဲ့ဆိုရင်MPN ဆိုတဲ့ rule အရ long gap prefix map ဆိုရဲကျွန်တော်အရှင်းလျားဆုံးရှိရဲ့ prefix map ရှိရဲ့ဘက်ကိုသူကပို့ပြီးတော့ prefer ဖြစ်တယ်ဒါကြောင့်မလို့ summary round နဲ့ detail round နဲ့ရှိရင်ကျွန်တော် router တွေကဘယ်ဟာကိုပို့ပြီး prefer ဖြစ်လဲဆိုရင် archive မှာဆိုကျွန်တော်ကြည့်လိုက်ပါနော် summary round နဲ့ detail round နဲ့ရှင်းလိုက်တဲ့အခါမှာသူကဘယ်ဥစ္စာပို့ပြီးတော့ prefer ဖြစ်လဲဆိုလို့ရှိရင်ကျွန်တော်ဒီ detail route ကိုပို့ပြီးတော့ prefer ဖြစ်တယ်ပေါ့ဒါကိုကျွန်တော်တို့ verification လုပ်ရတဲ့အနည်းတစ်နည်းရှိရဲ okay archive ရဲ့ routing table ကြည့်တာ archive routing table မှာကျွန်တော်တို့ဒီဘက်ကအပေါ်ကနေပတ်သွားလို့ရတဲ့လမ်းတွေလည်းရှိရဲ 0/0 1/0 summary route ကိုလက်ခံရရှိရဲ့လမ်းအောက်ကကျွန်တော် 2/0 တွေအကုန်လုံးက detail route ကိုလက်ခံရရှိရဲ့လမ်းအဲ့ဒီအချိန်မှာကျွန်တော်ပြင်ပြမယ်ပေါ့နော်ဟောကျွန်တော် PC ကျွန်တော် PC ကိုကျွန်တော်တို့တော့ပြင်မယ်ကြည့်ရဒီမှာ PC 7နေပြင်ပြမယ်ပေါ့နော်ပြင်းတဲ့ခါမှာကျွန်တော်ပြင်းလို့ရတယ်အဲ့ချိန်မှာကျွန်တော် trace လုပ်ကြည့်အောင် okay အဲ့ဒီလို trace လုပ်ကြည့်ရတဲ့ခါမှာ तू ကကြည့်လိုက် 6.1 3.1 ဒီအောက်ကလမ်းနေပဲသွားနေနော် okay ဒီမှာကြည့်လိုက် तू ကအရင်ဆုံး तू ကဘယ်ကိုရောက်ွားလဲဆိုရင်ဘယ်လိုဒီလို0ဒီဘက်က r5 ဆီရောက်တယ် r5 ဆီရောက်တဲ့ခါမှာဘယ်ရောက်ထွက်ွားလဲဆိုရင် 6.1 okay 6.1 ဆိုရတဲ့ဒီ interface okay ပြီး 3.1 ဆိုရတဲ့ကျွန်တော်ဒီ interface ဒါဆိုရင်ဒါကျွန်တော်တို့ verification လုပ်လိုက်ရရင်ဒီတကယ်တော့ R5 မှာကျွန်တော်တွားလို့ရတဲ့ LAN တွေကျွန်တော်2မျိုး2000လောက်ရှိရယ်3မျိုးတော့ရှိရယ်ပေါ့အပေါ်က LAN 1 LAN 2 အောက်က LAN 3 LAN အပေါ်က LAN 4 summary တကယ်သူထောက်ွားတဲ့အခါမှာကျွန်တော် routing table ထဲမှာရှိရတဲ့နေရာမှာသူကဘာလို့ LAN ကိုယူွားလဲဆိုကျွန်တော်တို့ 1.0 ဆိုတဲ့ကျွန်တော်ဒီကျွန်တော်ဒီပို့ပြီးတော့ detail ဖြစ်တဲ့ကျွန်တော်တို့ပို့ပြီးတော့ဟိုဟာဖြစ်တဲ့ detail ကျွန်တော် long gap prefix map ပေါ့နော်ဒီမှာ24နဲ့21နဲ့ရှိတဲ့မှာ24ကိုယူွားရယ် long gap prefix ရှိရဲ့ LAN ကိုကျွန်တော်ယူွားရယ်ပေါ့နော်စသဖြင့်ဒါကိုလည်းကျွန်တော်တိထားဖို့လိုပါတယ်ဒါတော့ဒီ manual summarization နဲ့ပတ်သက်တာတော့ဒီလောက်ပါပဲ။ဒါပေမဲ့ manual summarization မှာသတိထားသင့်တာကလေဟိုကို summarize လုပ်လိုက်တဲ့ network ကကျွန်တော်ဘယ်အထိလောက်အတိုင်းအတာလောက်အထိ range သွားတယ်ပေါ့။ဒါကိုလည်းပဲပို့ပြီးတော့ဟိုတွက်ပြီးွားတဲ့ခါမှာပြန်ပြီးတော့ predict လုပ်တာမျိုးတွေ
เราเล่าท่าที่เนี่ยมาแล้วมาตอนเดี๋ยวจะ disconnect ในนวมิวมาตั้งแต่ไหนเนี่ย summarization จาก disconnect ในนวมิวมา error ที่ไหนเนี่ย chance ก็เลยไปช็อตในมาพิจารณาเนาะเอาไปจาก MPN rule จากชิ้นนั้นว่าเลย MPN rule อย่าดูว่า long term prefer ก่อนเนาะพิจารณาแต่เนี่ยเอาไปดูว่าชิ้นมันชิ้นเบี้ยต่อมาพิจารณาแต่ยังไม่เจอ summary เราก็ไปโอเบี้ย prefer พิจารณาใช่ดีอ่ะจาก analysis เดี๋ยวเรามา summary เราจริงๆเดี๋ยวเราก็เฟ้นการเล่าท่าบ้างแล้วแต่เราไม่เอาไปเนี่ย land เนี่ยจอ dtดีเทลเราได้ทั้งนี้ไหมส่วนใหญ่ตัว summary route เนี่ยดีเทลเราควบคุมไปอ๋อ prefer ที่บาลี